ခောက်ဆွဲပြုတ်တစ်ခွက်စုံမြဟာအူရီတော်သမီးပါသူ့မှာအဖေမရှိတော့ဘူးသူဝေးပြီးစမှာပဲအဖေဟာကောင်းမှန်လို့ဆုံးသွားခဲ့တယ်အမေကဈေးရောက်ပြီးသူ့ကိုကျွေးမွေးကြောက်ထားပေးခဲ့တယ်အခုသူရှစ်တန်းတက်နေပြီရှစ်တန်းစာမကွဲဖြစ်ဖို့နေနေပြီသူစာမချက်လို့အမေကစာချက်ဖို့တတိပေးတယ်သုံးကားလောက်ပြောတာမရလို့အမေကသူ့ကိုကောင်းကောင်းဆိုတဲ့အပြင်စာမချက်ဘူးဆိုရင်အင်းကထွက်သွားလို့လဲပြောလိုက်တယ်။ဆုမြဟာအမေကိုစိတ်ဆိုးပြီးချက်ချင်းပဲအိမ်ပေါ်ကဆင်းပြီးထွက်သွားတယ်။အဝတ်တထည်ကိုတခုနဲ့ပတ်စံနဲ့တပြားမှပါမသွားဘူး။သူခြေဦးတည့်ရာလျှောက်သွားနေလိုက်တယ်။သူတို့သားမိဟာဒီမြို့ကိုပြောင်းလာတာမကြသေးလို့ဒီမှာအသည့်မရှိသေးဘူး။ဆွေမျိုးနဲ့တရားမှမရှိဘူးညနေစာအောင်ရောက်ပါပြီသူမရမနာလမ်းလျှောက်နေလို့မောလာတယ်ပိုက်လေအတော်လေးစားနေပြီဒါပေမဲ့သူ့မှာစားစရာဝယ်စားဖို့ပတ်စံပါမလာဘူးဒါနဲ့သူတွန်းလေးနဲ့ရောင်းတဲ့ခေါဆွဲပြုတ်ဆိုင်တစ်ခုရှိရောက်တော့ဝေးချိုင်းနဲ့ခေါဆွဲပြုတ်အနှံ့ချောက်ပိုက်ပိုးစားလာတယ်သူရှေ့ဆက်မသွားပဲဆိုင်ရှိမှာပဲရှင်နေလိုက်တယ်ခေါဆွဲရောက်တဲ့ဆိုင်ရှင်ဘူကြီးဟာသူ့ကိုအခဲခံနေတယ်ရုပ်ရည်တန်တန်ပြက်ပြက်နဲ့ကောင်မလေးဟာသရောင်းစားနေမတူဘူးသူအိမ်ကစိတ်ဆိုးပြီးပြေးလာမှုရှားတယ်ဘိုင်လေးမတော်စားနေပုံရတယ်ပတ်စံမပါဘူးထင်တယ်ဘူကြီးဟာအဲ့ဒီလိုစဉ်းစားမိတာကြောင့်စုမြကိုတမီးလေးခေါဆွဲပြုစားချင်လားလို့မေးလိုက်တယ်စုမြကကောင်းကြည့်ပြလိုက်တယ်ဒီမှာတမိမှာပတ်စံမပါဘူးဟုတ်လို့ချက်ချင်းပြန်ပြောလိုက်တယ်ဘိုးကြီးကရပါတယ်တမိလေးရဲ့အဖိုးအလက်ကားကျွေးပါမယ်လာလာဒီကောင်မှထိုင်းဆိုပြီးတွန်လဲပေးမှာထိုင်ကောင်တစ်လုံးကိုထိုးပေးလိုက်တယ်စုမြဟာဟမ်းမဆောင်နိုင်တော့ပဲခုံလေးမှာဝင်ထိုင်လိုက်တယ်အဖိုးကြီးလည်းခေါဆွဲတစ်ခွက်ကိုမြန်မြန်ပြုတ်လိုက်ပြီးစုမြရှိမှလာချပေးတယ်။စုမြဟာစာစာနဲ့အငွေတစ်ထောင်ထောင်ထားနေတဲ့ခေါဆွဲပြုတ်ကိုသူ့မြင်စားလိုက်တယ်။ဘိုင်အီရဲစာမီလို့စားလုံကောင်းလိုက်တာ။သူခေါဆွဲစားလို့ပြီးတဲ့နေ့မှာဘူးကြီးကိုကျေးဇူးတင်နေမျက်နှာနဲ့လမ်းကြည့်လိုက်တယ်။ပြီးတော့သူဟာရုပ်တရက်မျက်ရည်လေးစီးကျလာတယ်။အသက်ထွက်အောင်ရှိုက်လို့လိုက်တယ်။အဖိုးကြီးဟာစုမြန်နာလျှောက်လာပြီးခုလိုမေးလိုက်တယ်။သမီးလေးဘာဖြစ်လို့ငိုတိုင်းလဲ။စုမြန်ကအဖိုးကသမီးကိုတည်လဲမတည်ပဲနဲ့ခေါဆွဲပြုတ်အလကားကျွေးတယ်လို့။ဒါပေမဲ့သမီးမိကတော့သမီးကိုအိမ်ပေါ်ကနှင်ချလိုက်တယ်။အမေဟာတိတ်ရက်ဆက်တယ်။အဖိုးကတိတ်ချင်တာတနာတက်တယ်။အဖိုးကြီးကဩသမီးလေးကအဖိုးခေါဆွဲကျွေးလို့ကျေးဇူးတင်နေတယ်ပေါ့ဟုတ်လားစုမြတ်ကဟုတ်ကဲ့အဖိုးတင့်ကျေးဇူးတင်နေရှင်အဖိုးကြီးကသမီးလေးကအဖိုးခေါဆွဲပြုံလေးတစ်ခွက်လောက်ကျွေးတာကိုအရင်ကျေးဇူးတင်နေဆိုရင်သမီးငငယ်လေးတည်းကလည်းဒီနေ့ဒီနေ့တိုင်းကျွေးမွေးပြုစုစောင့်ရှောက်လာခဲ့တယ်အမေကရောကျေးဇူးတင်ဖို့တတိမရဘူးလားစုမြတ်ဟာဒီစကားကြောင့်ရုတ်တရက်တွေ့ဝေသွားတယ်ချက်ချင်းပဲခောက်ဆွဲပြုတ်ကိုစံမစားတော့ပဲအဖိုးကြီးကိုကျေးဇူးတင်ကြောင်းပြောပြီးအိမ်ကိုအမြန်ကြီးသွားပါတော့နဲ့အိမ်ဝင်တကားပေါက်မှာစိတ်ပူပန်စွာနဲ့ရက်ဆောင်ရဲ့အမေကိုစုမြတ်တွေ့လိုက်ရတယ်အမေကသူ့ကိုပြောလိုက်တယ်သမီးလေးအမေကိုစိတ်ဆိုးပြီးဘဲတွေလျှောက်သွားနေတာလေကွယ်အမေသမီးကိုနေရာအနှံ့လိုက်ရှာတာမတွေ့လို့အခုပဲအိမ်ပြန်ရောက်လာတာမသမီးလေးမောပြီးဘိုက်ဆာနေလောက်ပြီးဒီနေ့အိမ်မအချိန်များလို့ထမင်းချက်မထားဘူးတမီးစားဖို့အမေခေါဆွဲပြုတ်တစ်ခွက်အမြန်သွားလုပ်လိုက်မယ်နော်စုမြဟာဘာစကားမှမပြောနိုင်တော့ပဲအမေကိုဖတ်ပြီးရှက်ကြီးတင်လေငိုချလိုက်ပါတယ်တင်ကိုတခါတော့ကိုညီသူကိုကျေးဇူးတင်လို့ဆိုရင်တင်ကိုနေစင်ကလေးဘဝကနေကြီးပြန်လာတဲ့အထိတတလုံးကျွေးမွေးပြုစုစောင့်ရှောက်လာကြတဲ့အဖေနဲ့အမေတို့ရဲ့ကျေးဇူးဟာဆက်လို့ကိုယ်နိုင်ပါမလားဆိုတာကိုရော
စဉ်းစားမိပါရဲ့လားအခုကျွန်တော်ဖတ်ပြတဲ့စာအုပ်လေးကတော့ဇာယေဆရာပုံမောသိမ့်ပြီးရေးသားထားတဲ့မြောက်ဝီလို့တော့အတွင်းများအပိုင်းသုံးစာအုပ်မှာခေါဆွေးပြုတစ်ခွန်းအမိရတဲ့စာအုပ်လေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ